လဲပန်းရုပ်တံကိုကြည့်ရှုအားပေးနေတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ Football Talk Show အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ညနေ 3:00 ပွဲမှာတော့အာရှအားကစားပြိုင်ပွဲဖြစ်တဲ့အမျိုးသားဘောလုံးပြိုင်ပွဲတစ်ပွဲပွဲစဉ်တစ်ပွဲဖြစ်တဲ့ OSU F ရဲ့မြန်မာ U23 အသင်းနဲ့အီရန် U23 အသင်းတို့ရဲ့ကျွန်တော်တို့ပွဲကြိုသုံးသပ်ချက်အစီအစဉ်များကို First 11 Sport Channel ရဲ့အကြီးတန်းအေဒီတာတူဖြစ်တဲ့ကိုစားနေအောင်နဲ့လက်ထောက်အေဒီတာကျွန်တော်ချစ်ကိုဝင်းတို့ကနေပြီးတော့စီစဉ်ပွဲကြိုသုံးသပ်ချက်အနေနဲ့သုံးသပ်ပေးသွားမှာဖြစ်ပါတယ်ခင်ဗျာအခုမင်္ဂလာပါကိုမင်္ဂလာပါဟုတ်အခုမြန်မာအသင်းကတော့အခုလက်ရှိအချိန်မှာရမှတ်တက်မှတ်ပဲရရှိထားသေးတယ်ဒါပေမဲ့ကျွန်တော်တို့မြန်မာအသင်းကအကောင်းဆုံးအုပ်စုတတရ၄သင်းထဲမှာပါဝင်လာနိုင်သေးတဲ့အခွင့်အရေးတော့ရှိနေသေးတယ်ညှော်လင့်ချက်လေးရှိညှော်လင့်ချက်လေးတော့ရှိနေသေးတယ်ကိုအခုပြီးခဲ့တဲ့အခုမြန်မာအသင်းကစားခဲ့တဲ့ပွဲစဉ်2ပွဲရဲ့မြန်မာအသင်းရဲ့ခြေစွမ်းလေးကိုအခုအနေနဲ့နင်းနေသုံးသပ်ပေးပါဦးခင်ဗျာဟုတ်ဟုတ်ကဲ့မြန်မာအသင်းကစားခဲ့တဲ့2ပွဲကိုပြန်ကြည့်မယ်ဆိုလို့ရှိရင်ခြေစွမ်းမှန်ရတော့ဂျင်းနဲ့အားရစရာကောင်းတယ်ဂျင်းနဲ့အားရစရာကောင်းတယ်ဟုတ်ကဲ့ဟိုရလက်ပိုင်းအနေနဲ့ဒါပြီးခဲ့တဲ့ sorry ကို3ခုပြတ်ရှုံးသွားတဲ့ပွဲရတော့ရလက်ပိုင်းအနေနဲ့ဒါဂျင်းနဲ့အားရစရာမကောင်းတာပါနော်ဟုတ်ကဲ့ဟုတ်ကဲ့ကစားခဲ့တဲ့ခြေစွမ်းမှန်နဲ့နီးပြီးပါဘိုင်းနီးစနစ်ပိုင်းလေးတွေကပုံပြီးတော့စနစ်တကျဖြစ်လာတယ်ဟုတ်ကဲ့အံဝင်ကွင်ကျဖြစ်လာတယ်တိတိကျကျလေးဖြစ်လာတယ်ဟုတ်ကဲ့ဒါကလေပထမပွဲမြောက်ကိုရီးယားနဲ့ကျွန်တော်တို့တကူးစီတည်ကြခဲ့တဲ့ပွဲဆိုလို့ရှိရင်အရင်အောင်တိတာပါတယ်ကစားတာကျွန်တော်တို့ဥဆောင်ဘူးတော်ရခဲ့တယ်ဥဆောင်ဘူးရခဲ့နောက်တစ်ခုကဘာလို့ရရဲ့ရှိန်မနေဘူးရှိန်မနေဘူးကျွန်တော်တို့အာရှအသင်းကြီးတွေနဲ့ကစားခဲ့တယ်ဆိုပေမဲ့ရှိန်နေတာမျိုးမရှိဘူးဟိုတူရင်ကိုရင်ကစားနိုင်တယ်ဆော့ကစားနိုင်နောက်တစ်ခါနီးဗျူကနဲ့အဝင်ကွင်ကျဖြစ်လာတယ်စနစ်တကျနဲ့ကစားနိုင်လာတယ်တည်တည်တတ်တတ်လေးကစားနိုင်လာတယ်ရုပ်လုံးပေါ်လာတာရုပ်လုံးပေါ်လာဟုတ်ကဲ့အရင်လိုဟိုဖျို့ဖျဲဖြစ်မနေတဲ့ပုံစံမျိုးတွေမတွေ့ရဘူးဒါမှမဟုတ်ကျွန်တော်တို့နောက်တန်းနဲ့ဒီကွဲလင်အဖြတ်လေးရောအနေငယ်ရောအားနေချက်လေးရှိနေလို့ကျွန်တော်တို့ထင်တယ်ပေါ့အဓိကတော့ဒီနောက်ခံအတွင်းလူ2ယောက်ပေါ့နော်ထိုက်ထိုက်အောင်ဆောင်းမင်းထောင်းနဲ့သူတို့ဆိုလို့ရှိရင်ဒါ senior level တွေပြည့်ဖြစ်နေပြီသူတို့ရဲ့ club အသင်းကြီးတွေမှာရော Shanghai United မှာရောဒီ Yangon United မှာရောသူတို့တွေကပွဲထွက်ကစားသမားတွေတော့ဖြစ်တော့ဖြစ်တယ်ဒါပေမဲ့နားလည်းချိတ်ဆက်မှုလေးတွေကဘယ်လိုလဲဖြစ်လဲတော့မသိဘူးနည်းနည်းလေးတော့အားနေနေတာတွေ့ရတယ်ကုတ်ကစားကုန်နေနည်းနည်းငယ်အနေနဲ့အားနေတယ်နောက်တစ်ခုကဘာလဲဆိုတော့ဒီ defensive midfield ကစားတဲ့ကစားသမားတွေနဲ့အဲသူတို့တွေနဲ့ချိတ်ဆက်မှုပိုင်းလေးစီကလည်းနည်းနည်းလေးအားနေနေတယ် defensive midfield ကစားတဲ့ဒီဖိုင်းဘူတို့လွင်ဘူတို့ကလည်း attacking back ကိုပဲသူတို့ကအရန်အားတန်တဲ့အခါကျတော့သူတို့တွေကအဲ့အချိန်မှာနောက်ခံလူတွေကလည်းတက်ပြီးတော့မဖြည့်နိုင်ဘူးသူတို့နေရာလွတ်အဲ့လိုဖြစ်ပြီးတော့ကျွန်တော်တို့ပြီးခဲ့တဲ့ကျွန်တော်တို့ sorry ကိုတတိယဘူပေးလိုက်ရတဲ့အလုံးစုံရင်သူတို့လူကကစားပုံကတော်တော်လေးအားနေကြတယ်ကျွန်တော်တို့တွေ့ခဲ့ရတယ်အဲ့ဒီကွင်းလေးကနေပြတ်သွားတဲ့အလုံးကနေပဲကျွန်တော်တို့ကကောင်တာပေါက်ပြီးလိုက်ရပေးလိုက်ရဟုတ်တယ် sorry ကို၃ခုပြတ်ရှုံးခဲ့တယ်ဆိုပေမဲ့လည်းအဲ့ဒီပွဲကကျွန်တော်တို့ကခြေစွမ်းပိုင်းညံ့လို့ရှုံးခဲ့တာမဟုတ်ပါဘူးဟုတ်ကဲ့ဒီပေးလိုက်ရတဲ့ penalty 2ခုကလုံးဝ controversial ပါဟုတ်ကဲ့အဲ့လိုအနေထားပေါ့ဆိုလိုချင်တာကနန်းကျော်ဆိုလို့ရှိရင်လည်းဒါပထမဆုံးပေးလိုက်ရတဲ့ penaltyနနာကျော်ကမလို့အလားအပဲနဲ့တကယ်ဆိုလို့ရှိရင်သူကလက်ကိုအပြင်ထုတ်ထားမှအနေထားမဟုတ်ဘူးစနစ်တကျနေနော်တကယ်ဆိုရင်တော့လက်ကိုဒါနောက်ပစ်ထားတယ်နောက်ပစ်ထားပြီးတော့သူကာကွယ်ရမယ့်အနေထားမျိုးမှာဒါဘလူပဲဖြစ်ဖြစ်ပေါ့ဘောတူဟန်ပဲဖြစ်ဖြစ်ဟန်တူဘောပဲဖြစ်ဖြစ်ပေါ့ဒါက controversial အနေထားပါပေးလို့လည်းရသည်ဖြစ်စီမပေးလို့လည်းရတဲ့အနေထားပါဒါပေမဲ့ပေးလိုက်ရတဲ့ခါကျတော့ဟိုကျွန်တော်တို့ကစောစောစီစီဘိုးပေးလိုက်ရတဲ့အနေထားမျိုးပထမဘိုးပေးလိုက်ဒါပေမဲ့အချိန်မှာနီးပြရရလေနီးစနစ်ပိုင်းနေအဲ့မှာလေပွဲထွက်တဲ့ကစားတဲ့အားလေအဲ့မှာပေါ့နော်ဘယ်သူသူကအန်ဒရနီဟေးကဘလူးသူစိတ်ကူးစိတ်တန်းလေတော့ကျွန်တော်လည်းမပြောတတ်ဘူးသူကဘာကြောင့် 442 ထုတ်ချင်တာလဲရေးအောင်နဲ့ဟုတ်နော်အမဒွေးဘူးကိုချင်တယ်ဒွေးဘူးကိုဒွေးဘူးကိုချစ်ကိုသူထုတ်တာရေးအောင်ထားပါတော့ကွင်းလယ်မှာတော့ရေးအောင်နဲ့ရန်နိုင်ဦးနဲ့ကဘလူးနေသားမျိုးပဲဖြစ်ဖြစ်ပါဒါတော့သူကတော့မဖြစ်ပါဘူးဒါပေမဲ့ဒွေးဘူးကိုချစ်ကိုဘာလို့ထည့်တာလဲ 442 သူဘာကြောင့်သွားချင်တာလဲအောင်သူကို sorry ကစားသမားတွေကတ်မှမလို့နေရာလွတ်တွေထွက်လာဖို့အတွက်ဒွေးဘူးကိုချစ်ကိုကျွန်တော်တို့ထည့်တာလားဒါပေမဲ့သူရဲ့သူစိတ်ကူးစိတ်တန်းအရာမထင်လာဘူးဖြစ်သွားတယ်เนาะအဲ့လိုအနေထားမျိုးဖြစ်သွားတယ်ဟုတ်ချစ်ကိုပြောကြည့်ပါဦးဟုတ်ကဲ့ကျွန်တော်ကဟိုအီရန်ရဲ့လက်ရှိခြေစွမ်းနဲ့သူတို့ကစားခဲ့တဲ့ပွဲကိုပြန်ပြီးသုံးသပ်ကြည့်မယ်ဆိုရင်အီရန်အသင်းကသူကကြံ့ခိုင်မှုဦးစားပေးပြီးကစားတယ်အဓိကကျွန်တော်တို့သတိထားရမယ့်ကစားသမားတွေကသူကျောင်းနံပါတ်9ဒယ်ဖီရဲ့ကျောင်းနံပါတ် 16 ဘရူစတီရဲ့ကျောင်းနံပါတ် 13 ရက်စပိုင်ဒီကောင်သူတို့ဒီကစားသမားတွေကဒီဘောလုံးကျန်ကျင်မှုအရန်ကောင်းတယ်လှည့်မြန်မှုရှိရယ်ဘောလုံးအမြင်ကောင်းတယ် dangerous pass တွေအများကြီးဖြစ်ပေါ်လာနိုင်အဲ့ဒီအချိန်အဲ့လိုအနေထားမှာကျွန်တော်မြန်မာကစားသမားတွေအနေနဲ့ဂရုဒီဇိုင်းနေပေါ့နော်ပြန်လေပြီးတော့ဟိုဖြတ်နိုင်မှန်းတက်ကလုံးနိုင်မှန်းအဲ့လိုအခြေအနေတော့ရအောင်လုံးဝဖြစ်မယ်ပေါ့ဘာလို့ဆိုရင်တော့အီရန်အသင်းကလှည့်မြန်မှုနဲ့ကုသွင်းတေးကြရင်တော့သူတို့ရဲ့ away kit တွေကို away kit တွေအရန်ကောင်းတယ်ကျွန်တော်တို့ပြီးခဲ့တဲ့မြောက်ကိုရီးယားကို3-0 3-0 ညနေအနိုင်ရတဲ့ပွဲမှာလည်းသူတို့ away kit တွေကန်ကြတယ်နေတော်တော်လေးကိုမြောက်ကိုရီးယားအသင်းကိုအလုရှုပ်စီခဲ့တယ်နောက်တစ်ခုကအီရန်အသင်းကနော်ဒီတောင်မန်အတက်ကင်တွေကနေပြီးတော့ဟုတ်ကဲ့ကျောင်းနံပါတ်ဒီဘက်ဟုတ်ကျောင်းနံပါတ်9ညာတောင်မန်ကျောင်းနံပါတ်9ကျောင်းနံပါတ်9 Delphi
နောက်ဖေတောင်မဲကျောင်းနံပါတ်16 Roosty အဓိက Roosty ပေါ့အဲ့ကောင်ကတော်တော်အဲ့ကစားသမားပေါ့အဲ့ကစားသမားအရန်ဟိုဟို danger man ဖြစ်လာနိုင်တယ်ကျွန်တော်မြန်မာအတင်းအတွက်ဟိုကျွန်တော်တို့ကသူတို့ကအရန်ဟိုကစားပုံကကစားသမားတွေရဲ့ speed ကိုလှင်အရန်ဟိုကလည်းညံလုံးမြင့်ကစားတဲ့ကစားသမားတွေဆိုတဲ့ခါကျတော့မြန်မာကစားသမားတွေအနေနဲ့ live ဖို့ကတော့မလွယ်တော့လွယ်တော့မလွယ်တော့နှစ်ထပ်ပိတ်နှစ်ထပ်ဟုတ်နှစ်ထပ်အဲ့လိုမျိုးပိတ်ကစားမှာပဲရမယ်အချိန်များတလူအချိန်များကိုမြန်မာအတင်းကလည်းအီရန်တီးအောင်နိုင်ကျွန်တော်နောက်တစ်ဆင့်ဟိုအကောင်းဆုံးတတရအတင်းအနေနဲ့တက်ဖို့အခွင့်ရေးတော့ရှိနေသေးတယ်။အဲဒီနေ့မြန်မာအတင်းဘလိုပုံစံနဲ့ပြင်ဆင်ပွဲထွက်လာနိုင်လဲ။အဲ့တော့အဲ့တော့စိတ်ဝင်စားစရာပါနော်။ဟုတ်ကဲ့။ဘာကြောင့်လဲဆိုတော့ဟိုမြောက်ကိုရီးယားနဲ့ပွဲမှာပုံစံတစ်မျိုး4 2 3 1ပုံစံမျိုး4 5 1မှာထားပါတော့။ဟုတ်ကဲ့။နောက်တစ်ခါဒီဟိုဟာနဲ့ကြာတော့ sorry တော့ပြန်နေဆုံးကြာတော့4 4 2ပုံစံမျိုးပြီးတော့မှတခါကျွန်တော်တို့ကဟိုပြန်ပြီးတော့4 5 1ပြန်ပြီးတော့ဟို formation ပြန်ချိန်ပြီးတော့ပြန်ပြီးတော့တစ်တစ်လေးလေးပြန်ကစားရတဲ့ပုံစံမျိုးအနေထားလေးပေါ့ဆိုတော့အခါကျတော့ဒီနေ့မှလည်းပွဲထွက်ကစားသမားတွေကတော့ကျွန်တော်ထင်ပါတယ်ဟိုမြောက်ကိုရီးယားနဲ့ပွဲရပုံစံမျိုးလေးပဲဟုတ်ကဲ့ပေါ့ပြန်ထွက်လာမလားပေါ့နော်ဒါမျိုးတော့မျှော်လင့်ရတော့ကျွန်တော်အဲ့ပွဲက၄5တစ်လေးကိုကျွန်တော်ပူသဘောကျတယ်အဲ့ပုံစံလေးနဲ့အဲ့ကစားသမားလေးတွေတယောက်နဲ့တယောက်နားလည်ဘာကြောင့်လဲဆိုတော့ရှေ့မှာအောင်သူတယောက်တည်းရှိတယ်ဆိုပေမဲ့လည်းဟုတ်ကဲ့ဟိုအောင်သူကပြန်ဆင်းပြီးတော့ဘောလုံးတည်ယူရလို့ပြန်ပြီးတော့ထိဆက်ပြီးပြန်ပေးတဲ့ခါကျတော့မောင်မောင်လွင်တို့ဒီဘက်ကမောင်မောင်ဆိုးတို့ရန်နိုင်ဦးတို့တွေကအတက်ကင်ကိုကောင်းကောင်းအလိုလိုအလိုလိုနော်အဲ့ဒီခါလေးကိုလည်းကြည့်ရင်ဒီမောင်မောင်လွင်တို့ရန်နိုင်ဦးကသူရဲ့ဒီတောင်ပံတွေကနေဘောလုံးတွေထွက်တယ်ကိုကျွန်တော်တို့မြောက်ကိုရီးယားနဲ့ပွဲမှာကျွန်တော်တို့တော်တော်လေးတွေးကြရအထူးသဖြင့်မောင်မောင်လွင်ပေါ့မောင်မောင်လွင်ကတကယ်တကယ်လည်းကျတော့သူကတောင်ပံကစားတယ်ဆိုပေမဲ့မောင်မောင်လွင်ကဒီ striker ပုံစံမျိုးကောင်းကောင်းကစားနိုင်ကစားနိုင်တယ်ကိုသူရဲ့ဒီ individual skill ကိုကလည်းတကယ်ကို striker ပုံစံလဲပေါက်တယ်။နောက်သူရဲ့ shot power သူရဲ့ဒီဟိုဟာအလိန်အခေါက်ပါညာအဲ့ဒါတွေကလည်းတော်တော်အလုပ်ဖြစ်တယ်။ဂျန်နိုင်ဦးဆိုလို့ရှိရင်လည်းတော်တော်လေးကိုဟိုဘယ်လိုမှသူရဲ့လူကောင်းသာသေးတာသူရဲ့လှည့်မြန်မှုသူရဲ့ဘောလုံးဟိုတုံ့တက်မှုဘောလုံးအချိန်ဆပေါ့နော်အဝင်အထွက်အချိန်ဆအဲ့ဒါတွေကလည်းဂျန်နိုင်ဦးဆိုလည်းတော်တော်လေးကိုကောင်းနိုင်နေတာရှိတယ်။အဲ့တော့ဒီနေ့ပွဲကတော့စိတ်ဝင်စားစရာပါဒီနေ့ပွဲကကျွန်တော်ထင်တာတော့အောင်သူတို့တို့တွေဟိုမန်မာကင်လူကပ်လို့အတေရောကတ်ကစားမှာပဲအဲ့အနေထားမှာကျွန်တော်တို့ရန်နိုင်ဦးတို့မောင်မောင်လွင်တို့မောင်ဆိုးတို့တို့ရဲ့အားတွေနဲ့ဂိုးတွေရအောင်ဖန်တီးနိုင်မယ်အဲ့လိုတော့ကျွန်တော်တို့မြင်နေကိုဟုတ်တယ်နောက်တစ်ခုကတော့ထွက်လာပြီးတော့ကျွန်တော်တို့ပြီးခဲ့တဲ့ဒီလေးနိုင်ငံ applying cup ပေါ့ဟုတ်ကဲ့အဲ့ဒီမှာဆိုလို့ရှိရင်လွင်မိုးအောင်တို့မျက်ကောင်းခန့်တို့ဒါကျွန်တော်တို့ယူစပိုးကလူငယ်ကစားသမားတွေတို့ရဲ့လှုပ်အောင်လုံးကောင်းကောင်းကိုတွေ့ခဲ့ရတယ်ဟုတ်ကဲ့ဒါပေမဲ့အခုဒီပြိုင်ပွဲကြတဲ့အခါကျတော့သူတို့ရဲ့လုံအောင်လုံးတွေကတိတ်ပြီးတော့ထင်သလောက်ထွက်မလာအဲ့ဒါကြတော့ကိုဒါဒီကအာရှအဆင့်ပွဲဖြစ်တယ်လို့ကျွန်တော်တို့ဖြစ်လို့ပဲဖြစ်သူပွဲအနေထားရရှိန်နေမလားပေါ့လေကျွန်တော်တို့အဲ့လိုပဲသုံးသပ်မိတယ် level တစ်ခုမြင့်တယ် level တစ်ခုမြင့်သွားဟိုကကျတော့ ASEAN level မှာကျတော့သူတို့တွေ ਨੇ ဟိုပုံစံကောင်းပြသနိုင်မယ်ဒီအာရှပွဲမှာကျတော့နင်းငယ်လေးပေါ့နော်ဟိုပုံစံကောင်းပြဖို့နင်းငယ်လေးလိုအပ်နေလို့ကျွန်တော်တို့ထင်ဟုတ်အာအခုအဲ့ဒါဆိုဒီညနေပွဲပေါ့နော်ပွဲရလက်လေးပေါ့ပွဲရလက်လေးနဲ့ရလက်လေးကိုနေတုံးတက်ပြီပေါ့ဒါပေါ့ကျွန်တော်တို့ကတော့ကို့မြန်မာအသင်းပဲနိုင်စီကျင်တာပေါ့နော်မြန်မာအသင်းပဲနိုင်စီကျင်တာဒါမဲ့လေဟိုလက်တွေ့ရထားဘူးရကြကြပဲတုံးတက်အောင်ပါပေါ့အီရန်အသင်းရဲ့ကစားသွားတဲ့ပြီးခဲ့တဲ့ကစားသွားတဲ့ခြေစွမ်းတွေလည်းကျွန်တော်တို့ကကြည့်ခဲ့ပြီးပါပြီလက်ရှိခြေစွမ်းရရောကျွန်တော်တို့မြန်မာအသင်းရဲ့လက်ရှိခြေစွမ်းရရောဆိုလို့ရှိရင်တော့ကွာဟောင်းမှုကတော့တော်တော်လေးဟိုဟိုဖြစ်ပါလေเนาะအချိန်သူ့ဟာနဲ့သူတော့ဟိုဖြစ်တယ်ဘောလုံးရေကန်မြေကန်ဟောဟုတ်ကဲ့ဒီသူရဲ့ဟိုတမိုင်းရောင်းဟိုရတဲ့အခါကျတော့ဒါမဲ့တခုရှိတာပေါ့เนาะကျွန်တော်တို့မြန်မာအသင်းက10 separate ကောင်းတယ်ဟုတ်ကဲ့ဟိုဘယ်လိုပြောလို့လဲဆိုတော့တင်းလိုက်ကစားပုံလေးပေါ့เนาะတင်းလိုက်စုစုစီအဲ့ဒီခါလေးတင်း unit လေးတင်း unit လေးမိသွားမလားတင်း unit လေးမိသွားမလားနောက်တစ်ခါကျွန်တော်တို့ရဲ့ goal လက်လေးပေါ့ goal လက်လေးများကျွန်တော်တို့ဘက်ကိုရိမ့်လာမလားပါလာမလားပေါ့အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့အနိုင်ဆုံးတေးတမတ်လောက်တော့မျောလင်းလို့ရဖို့လည်းလေကျွန်တော်ထင်တယ်တိတ်ပြီးတော့ဆိုးဆိုးဝါးဝါးကြီးတော့ဂိုးပြက်ပြီးတော့အရန်ဂိုးပြက်ပြီးတော့အရန်ဟိုအရန်ဂိုးပြက်ပြီးတော့ရှုံးွားနိုင်လောက်တဲ့အနေထားမျိုးတော့မရှိဘူးတော့ပြန်မှန်းရတာပါဟုတ်ကဲ့အခုအဲ့ဒါဆိုကျွန်တော်ရဲ့အစီအစဉ်ဒီမှာပဲအဆုံးသတ်လိုက်ပြီးတော့အဆုံးသတ်ချင်ပါတယ်ကိုယ်လည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့လေပန်းရုပ်တံကိုကြည့်ရှုအားပေးနေတဲ့ပြည်သူများခင်ဗျာကျွန်တော်တို့ညီကုန်းရောက်သုံးသတ်ဝါးရီပွဲကျူသုံးသတ်ချက်အစီအစဉ်ကိုဒီမှာပဲညနာခွင့်ပြုပါခင်ဗျာကြည့်ရှုအားပေးခဲ့တဲ့ပြည်သူများအားလုံးကိုကျေးဇူးအထူးဝင်တင်ရှိပါတယ်ခင်ဗျာ